ရိတ်တရွေမင်္ဂလာပါဗျာ။ဇာလံကောင်းများကိုတင်ဆက်ပေးမယ့်အချိန်ကိုရောက်ရှိလို့လာပြီဖြစ်ပါတယ်။အခုတခါတင်ဆက်ပေးမယ့်ဇာလံလေးကိုလည်းခံစားနားဆင်ပေးကြပါအောင်ခင်ဗျာ။ကျွန်တော်ကတော့ပုံမှန်တင်ဆက်သူမျိုးတီဟာကိုဖြစ်ပါတယ်ခင်ဗျာ။လေဝန်းနေကလော်တက်ကိုကောက်ယူလိုက်ပြီးချောင်းတစ်ဖက်ကန်းကိုလှမ်းမြော်ကြည့်လိုက်တယ်။တစ်ဖက်ကန်းဆံမှာတော့တနည်းပင်တွေကအစီအကြီးမင်းညာကမြင်လိုက်ရတဲ့မိအောင်တွေကိုအခုထိမျက်လုံးတွေကမထွက်သေး။ရွာကြီးလာလို့ထင်းမရောက်လောက်အောင်မိအောင်တွေကတလက်လက်နဲ့ထင်းထင်းတောက်လို့မိကွက်လေးတွေကင်ပြီးတော့တည်ရွရွနဲ့တောင်းနေကြတာများဖះပဲတောင်းနေကြတဲ့တောင်ထင်ရပါလိမ့်။ဒီချောင်းဆက်ကတနည်းတွေကိုဘသူမှမခုတ်ရဲလို့ထေဝင်းကအခြေအနေလာကြည့်တာ။ဒီနေ့ကလာပြင်းနေမှုမောင်ရည်တန်းကြီးမှဒီနေရာကိုရောက်လာပြီးတညာလုံးစောင့်ကြည့်နေကြတယ်။အများပြောဆိုနေကြတဲ့အတိုင်းပါပဲညာ7နာရီကျော်လောက်မှာမိအောင်လေးတွေဟိုတစားဒီတစားကနေများလာလိုက်တာညာ7နာရီထိုးကနေလောက်မှာတော့ရွာကြီးတရွာလိုထိထိညင်းနေပါရောလားတခါတလေစကားပြောစံနေတော့ကြားနေရပါသေးတယ်မနက်4နာရီလောက်မှာမိအောင်လေးတွေကမှိန်သွားကြတာဒီနေရာမှာပါရှိတယ်လဲဆိုတာထေဝင်းအလွန်မင်းသိချင်နေမိပါလေဒီချောင်းကပင်လယ်နဲ့အနည်းဆုံးမို့ဒီရေအတက်ကြကြံနေရွာလည်းမရှိလေလည်းမရှိကြက်တွေရှိတယ်လို့နာမည်ကျော်တာထေဝင်းမမိုးခင်ကလေးကပါတွေ့ကျင်တဲ့အခါမှာတွေ့ရတယ်လို့လည်းပြောကြပါတယ်လာပြင်းနေဆိုမိတွေထိန်နေတယ်လို့ဆိုကြတယ်ဒီချောင်းထဲမှာပိုက်လည်းမချရဲကွန်လည်းမပြည့်ရဲတဏီလည်းမခုတ်ရဲကြတော့တဏီတွေဆိုတာအော်တိုင်ငါတွေဆိုတာပေါ်လိုက်တာမှပေါ်ပွားကိုထားလို့တရာပြင်ပေါ်မိတွေနဲ့ကောင်ကတင်းလို့မယုံကြည်လို့တဏီခုတ်တဲ့သူပိုက်ချတဲ့သူတွေရှိခဲ့ပူပါတယ်တဲ့အဲ့ဒီလူတွေလည်းဒီနေ့ခုတ်ပြီးဒီနေ့ပေါ်တွေကိုတင်သွားတာနဲ့လှေနေပြီးသေးပါလေဒီဒေသမှာနေထိုင်ကြတဲ့သူတွေအားလုံးကလေးကအစာရေကူးကျွမ်းကျင်ကြပါလေဒါပေမဲ့ရေကူးကျွမ်းကျင်လည်းသေးပါလေတဲ့လှေနေပြီးမသေးခဲ့ရင်တော့ဒီနေ့ပေါ်တွေဒီနေ့ပြင်မဲ့နေရာကိုရောက်တာနဲ့တည်လာတဲ့သူရောလက်ခံတဲ့သူရောရောကရှာမရပဲသေးကြပါလေတဲ့ကံကြိုးပြီးကောင်းသူတယောက်တည်းရှိပေမဲ့တကူလုံးရာနာတွေထွက်ပြီးနူသွားကြပါလေတဲ့ပိုက်ချတဲ့သူတွေကတော့ပိုက်တော်မဖော်နိုင်ပဲပျောက်ချင်းမလားပျောက်သွားပါတယ်လေလေလဲပျောက်လူလဲပျောက်တယ်လို့ဆိုကြပါတယ်ကလပြူနေချဲအုပ်ဆိုးခဲ့တဲ့1900ခုနှစ်ကျော်အချိန်ကာလလောက်ကဒီနေရာမှာကြော်ကြီးတရွာရှိခဲ့ပူးပြီးတော့မုံတိုင်းကြောင့်ရေးကြီးပြီးတရွာလုံးသေဆုံးကုန်ကြတယ်လို့ပြောဆိုကြတာကိုလည်းလူမန်းသိတဲ့စင်ကလေးကကြားပူခဲ့ပါတယ်သေးဝင်ရဲ့အဖေဥငွေဝင်းကအဲ့ဒီနေရာမှာတနေသွားမခုတ်ဖို့အတန်တန်မှားထားလို့သာမသွားခဲ့တာတကယ်တော့အဲ့ဒီလိုကိစ္စတွေကိုသေးဝင်းကယုံကြည်တဲ့သူမဟုတ်သေးဝင်းတို့မိသားစုကတနေ့ဆိုင်တနေ့ခုတ်တနေ့ပြည့်တဲ့အလုပ်နဲ့ပဲအသက်မိုးဝမ်းကြောင်းပြုတ်နေတဲ့သူတွေဖြစ်ပါလိမ့်တငါအလုပ်ကအာကုတ်တို့အလုပ်မို့လောက်ကင်မစားတော့တာလဲပါတာပေါ့တနေ့ဆိုင်ပြီးရင်သုံးနေ့လောက်စောင့်ရပါတယ်အဲ့ဒီချိန်မှာအောက်ကတနေ့လက်အရင်တွေကိုဓာတ်တင်ရတယ်ဓာတ်တင်နေဆိုတာကတော့တနည်းလက်ခုတ်တာပေါ့ခုတ်ပြီးတဲ့တနည်းလက်တွေကအရက်တွေကိုအရင်ကကတ်ပြီးဖြတ်ရတယ်ဖြတ်ပြီးသားတနည်းရွက်တွေကိုစနစ်တကျစုစည်းပြီးတော့တနည်းရိုးကအကျိုးနဲ့ပန်းစီလိုစီးတာကိုတနည်းပေါလို့ခေါ်ပါတယ်တနည်းပေါကိုစားငံရရတဲ့နေရာမှာတစ်ပတ်ဆယ်ရက်လောက်နှက်ရပါတယ်တချို့ကြတော့လည်းခုတ်ထားတဲ့တနည်းလက်တွေကိုဆယ်ရက်လောက်နှက်ထားကြတယ်တနည်းကတစ်ခါခုတ်ပြီးရင်လင်းငါးချက်လောက်တော့မခုတ်ပဲဖြစ်ထားရတယ်တချို့ဒေသတွေမှာတစ်နှစ်လောက်ပြစ်ထားကြပါတယ်များသောအားဖြင့်မိုးတွေမှာတနည်းခုတ်တာရထားကြပါတယ်တနည်းခုတ်တဲ့အခါရေသေးရေသားရက်ကိုသတိထားရတယ်ရေသားရက်မှာခုတ်တဲ့တနည်းကပိုးစားလွယ်ပါတယ်ကြာချိန်မခံဘူးရေသေးရက်မှာခုတ်တဲ့တနည်းကတော့ပိုးမစားဘူးကြာချိန်ခံတယ်တနည်းခုတ်တာအဲ့ဒီလိုလေရက်ရွေးရပါသေးတယ်ထေဝင်တော်ကတနည်းဆိုင်ကြတော့အဆင်ပြေပါတယ်ဒါပေမဲ့ထေဝင်ကမိမယူတော့မှမို့မင်္ဂလာဆောင်မှုအတွက်ပတ်စံလုံနေပြီ။တနည်းပြင်းများများရောက်ရမှအဆင်ပြေမှဆိုတော့သူများတွေမထီရဲမခုတ်ရဲတဲ့တနည်းတော်ကိုလာချောင်းတော်တာပေါ့။ညကမြင်ခဲ့ရတဲ့မိအောင်ရှိတဲ့နေရာကတနည်းပြင်းတွေနဲ့ကွယ်နေလို့မမြင်ရတော့သွားကြည့်ဖို့ဆုံးဖြတ်လိုက်ပြီမဲ့တညာလုံးပြောင်းနေတော့အင်းကစိတ်ပူနေမှရောမတော်ရသေးတဲ့တနည်းတော်ကစိတ်ပူနေမှရောကြောင်းနောက်နေမှလာကြည့်တော်မယ်လို့ဆုံးဖြတ်လိုက်ပြီးအင်းကိုပြန်ဖို့လေဦးလဲလိုက်ပါတော့တယ်။ထေဝင်
ဟုတ်ကဲ့ဖေညကဘယ်သွားနေတာလဲလာမိုးဦးစီသွားလေရင်သူ့စီမှာညအိပ်လိုက်တာဟေ့ကောင်ငါ့ကိုမလိမ့်နဲ့လာမိုးဦးစီသွားတာလေကဘာလုပ်ဖို့လဲဘာဖြစ်လို့လဲအဖေကကျွန်တော်မလိမ့်ပါဘူးလေယူသွားတာကနှစ်ထားတဲ့ဓလိတွေသွားကြည့်တာပါဒီနေ့တော့ချောင်းဘက်ကိုလေလောသွားတာမြင်လိုက်တယ်လို့ပြောတဲ့သူတွေကပြောပြီးပြီကွာအာအဖေကလေကျွန်တော်မသွားပါဘူးဆိုမှဗျာအေးပေါ့ကွာလက်ဘူးလက်ချက်မမိသေးတော့လေပြောထားအောင်ပေါ့ဖြစ်လာရင်မင်းမခံရမှာနော်ဟိတ်ကောင်သိပါတယ်အဖေကတော်တော်ဒီနေ့ပြစ်ဖို့လို့ဟိုမဲမင်းညီမတယောက်တည်းမနိုင်မနှင်းဖြစ်နေပြီမင်းမင်းနဲ့မင်းညီမနှစ်ကောင်ကဒီနေ့ရောက်မှုသွားကြတယ်ဟုတ်ကဲ့အဖေထေဝင်တရားဒီနေ့ပြစ်နေတဲ့ညီမအချီးဆုံးရဲ့အနားမှာသွားထိုင်ပြီးတော့ကူညီပေးပါတယ်ကိုတိဘာလို့မနေ့ရက်ကနေပဲရောက်နေရလဲလာမိုးဦးစီမှာညအိပ်တာလေမဟုတ်တာမပြောနဲ့တော့ညင်တနေတော့ချောင်းပတ်လေးတော့သွားတာမြင်လိုက်တယ်လို့ကိုချင်းရှိန်ကအဖေကိုပြန်ပြောတယ်အာမဟုတ်တာဟာနေမိမယူဖို့ပတ်စံလုံနေလို့မလုပ်တင်တာလောက်တော့မယ်လို့အဖေကပြောနေတယ်အေးအဲ့ဒါတော့ဟုတ်တယ်ထင်သားပဲအဲ့ဒီကတနေ့တော့သွားမခုတ်ပါနဲ့ဟာနေယူလာရင်လည်းအဖေကလက်ခံမှာမဟုတ်ဘူးဟုတ်တယ်လို့ပြောတာကမိမယူဖို့ပတ်စံလုံနေတာကိုပြောတာမလုပ်ပါဘူးဟာစိတ်ချစမ်းပါအေးပါနေတစ်ခုခုဖြစ်မှာဆိုလို့ပြောနေတာအဲ့ဒီချက်တွေကသူ့နေရာကိုလာတာမကြိုက်ဘူးသူတို့စီကပစ္စည်းယူရင်လည်းမကြိုက်ဘူးတဲ့။နင့်ကဘာလို့ပြောတာလဲ။အမေပြောတာ။တခါကဇမင်းသားစီကိုဇပွဲငါးကိုယောက်လာကြတယ်တဲ့။ဇက်ကဘုပ္ပစံနဲ့ပြေးထဲတယ်။ကာရမန်ချင်းကညဘက်သူတို့လာကုန်မယ်။မင်းသားတယောက်တည်းလိုက်ခဲ့ပါ။သူတို့စီမှာဆိုင်းဝိုင်းရှိတယ်ဆိုလို့လိုက်သွားတယ်တဲ့။ဟိုရောက်တော့တ냐လုံးခါလိုက်တာ။တကောင်ကျော်လို့နှစ်ချက်တီးတော့ပွဲကတာပြီးပြီလို့ပြောတယ်တဲ့။ဇမင်းသားလည်းမောမောနဲ့အိပ်ဖို့သွားတာ။မနဲ့မိုးလင်းလို့ကြည့်လိုက်တော့တင်ငန်းကုန်းကအုတ်ကူတလုံးမကိုရောက်နေတာလေ။ယုံနှန်းစကားတွေပါဟာ။မယုံလို့တော့မရဘူးကိုတီ။အဲ့ဒီနေရာမှာတင်းခုတ်တဲ့သူတွေနဲ့ငါးဖမ်းတဲ့သူတွေတယောက်မှပြန်ရောက်မလာကြတော့ဘူးလို့အဖေပြောဦးတယ်လေ။ကြက်တွေကလူယောင်ဆောင်တတ်တယ်တဲ့။ကဲ။ထားပါတော့။လှုပ်ရှားရှိတာလှုပ်။အေးပါ။ငါကနေလျှောက်လို့မိမှာဆိုလို့ပြောနေတာ။ငါနားလဲပါလေဟာ။ဆုံးဖြတ်ပြီးသားကိစ္စကိုပြန်ပြီးမပြင်းတတ်တဲ့သူမျိုးထေဝံတရားတဏိတော်ချောင်းနဲ့ကိုနောက်တစ်ခေါက်ပြန်ရောက်ခဲ့ပါလေမနက်စာကောင်းချင်းမောင်းနဲ့ငချောက်ဖို့စားတော့ပြီးထွက်လာခဲ့တာမနက်၈နာရီလောက်မှာတဏိတော်ချောင်းကိုရောက်ပါလေရောက်ရောက်ချင်းပဲလီကျော်ကိုတဏိပင်မှာကြီးလိုက်ပြီးတဏိပင်နေချားကတိုးကကမ်းမော်ကိုတက်ခဲ့ပါလေလေယူရတိမ်မီရင်ကောင်နေကြတဲ့ကိုင်းမင်ကြီးတွေကတမျောတခေါလူနေအင်ကြီးဆိုလို့တဲတလုံးတော့မရှိတဲ့ပြင်လေယာဆိုင်ပြုထားတာလည်းမတွေ့ရတော့ခိုးရင်းညကမြင်တွေ့လိုက်ရတဲ့မိအောင်တွေကကျက်တွေရဲ့လက်ချက်ဆိုတာသိကြသွားခဲ့ပြီ။ကျက်ဆိုတာဘလို့တတော်မျိုးလဲလို့ထေဝင်းသိကျင်လာပါလေ။ကျက်တွေကတရဲတူ6လမ်းလမ်းမျိုးမရှိဘူးလို့ထေဝင်းကြားခဲ့ဘူးလေ။လူရောင်ဖန်ဆင်းတတ်တယ်ဆိုတာကတော့ရုံနှန်းစကားဖြစ်မယ်လို့တွေးမိပါလေ။ဘလို့ပဲဖြစ်ဖြစ်ဒီနေ့ညပြန်လာခဲ့ဖို့ဆုံးဖြတ်ရင်ရွာကိုပြန်ခဲ့ပါတော့လေ။ထေဝင်းနေထိုင်တဲ့ရွာကနေတနေ့တော့6ကိုတနေ့လောက်လော်ရပါလေ။ရွာပြန်ရောက်တော့အိမ်ကိုတမ်းမပြန်သေးပဲမတော်ရသေးတဲ့ဇနီးလောင်ရည်ရည်မြင့်ရဲ့အိမ်ကိုဝင်လိုက်ပါလေကိုတီဟိုနေ့ကဒဏီတော်ချောင်းကိုတွားတယ်ဆိုလာပြန်ပြီတယောက်အကြီးကိုမညာနဲ့မှန်မှန်ပြောအေးဟုတ်တယ်အခုဘာမှမဖြစ်ဘူးမလားဘာမှမဖြစ်ဘူးဆိုတာသူတို့စီကပြည့်စုံမယူသေးလို့နေမှာပေါ့ဘာသွားလို့လာလဲဆိုတာအကြီးကိုပြောပါဦးမိဘနဲ့ညီမတွေကိုသာလိမ်ညာပေးမယ်ဇနီးလောင်းဆိုတော့လေထေဝင်မလိမ်ချင်ပါငါတို့မင်္ဂလာဆောင်မှုပတ်စံလို့တယ်ဟာအဲဒီကဓဏီတွေကတက်ရင်ရင်ငံဓဏီတွေအရွက်တွေလည်းအပြားကြီးကြီးနဲ့ကောင်းပါကောင်းကိုထေးရဲ့ဒီလောက်လူပြောများနေတဲ့နေရာကိုမသွားပါနဲ့အဲဒီကဓဏီတွေလည်းမလို့ချင်စမ်းပါနဲ့သူများနေတော့မခုတ်ရဲလို့ဟာကိုသူများမလို့ချင်တဲ့အလို့မလို့ရဲတဲ့အလို့ကိုစွန့်စားပြီးလှုပ်လို့အောင်မြင်ရင်သတိဖြစ်ပြီးဟာနေပါရလေလို့လေမင်္ဂလာဆောင်မှုတော့လည်းကုန်မယ်တင်တော်မှုတော့လည်းတို့တယ်အဲ့ဒီကတနည်းစွာခုတ်လို့ရရင်အကုန်အဆင်ပြေပြီဟာအကြီးက
မလုပ်ပါနဲ့ကိုထေးရဲ့ဒီနေ့မဆောင်နိုင်လဲပတ်စံဆုတာပြီးရှင်းနေမှာဆောင်လဲရတာပဲလေနင်းကနေနိုင်ပြီပဲငါကမနေနိုင်ဘူးဟာမိမလိုချင်နေပြီနေမသိပါဘူးဟာအမလီကိုထေးရဲ့အဲ့ဒီတော့ဖြစ်နေရလားအေးဟုတ်တယ်အချင်းချင်းပြီးဆောင်လို့ရရင်ဆောင်ဖို့အဖေနဲ့မေကိုပြောကြည့်ပါမယ်တော်သားမအကြီးဟာနင်းမိရတဲ့ကြောင့်ငါအသီးဆုံးတူတီတော်သမီးကိုအချင်းချင်းပြီးမင်္ဂလာဆောင်ခိုင်းပါမလားနင်းမိဘတွေကလူလူနေနေမှာဖင်ကောင်းကျေပါပြီတဲ့ကိုထေးရဲ့သမီးရှင်ဆိုတော့တို့လည်းစင်စင်မြင်ရတာမြင်နေတာပေါ့အေးလေအဲ့ဒါကြောင့်သူများမလို့ရတဲ့အလုပ်ကိုလုပ်ဖို့ကြံ့နေတာပေါ့ဟာအသာနေသားမအကြီးဟာနင်းဘသူမှရှောင်မလို့ရဘူးနော်ဖြိုးစရာလားအေးပြီးရောငါပြန်တော့မယ်ဟုတ်ကဲ့ထေဝင်ရဲ့ရီမင်းကထေရော်တဲ့သားတွေဖြစ်ကြသလိုရီမင်းကထေဝင်ရဲ့ညီမအလန့်နဲ့တတ်တူရွယ်တူပါတယောက်ကြောင့်တယောက်သိနေကြတာဆိုတော့ရီမင်းကထေဝင်ကိုဘာမှဆက်မပြောတော့ပါအိမ်ကိုရောက်တဲ့အခါညနေဘလို့ထွက်ရမလဲလို့တွေးတော့နေရကနေညီတဝင်းကတော်ဆက်တဲ့လာမိုးဦးကိုတတိယလိုက်တယ်အဲ့ဒါနဲ့ပဲလာမိုးဦးစီကိုပြန်သွားပြီးတော့လာဝါရရပါတယ်တော်တော့ကတော့လာမိုးဦးကိုအိမ်လာခေါ်ပြီးညာပြောခိုင်းမလို့ပါပဲလာမိုးဦးကပါစိတ်လိုလိုက်ရသူပါလိုက်မယ်ဆိုတော့ထေဝင်အဖို့တော်စင်ပြေသွားပါတော့တယ်။လာမိုးဦးကညီကိုမောင်နှမမရှိတော့ထေဝင်ကိုတော်တော်ချစ်ပါလေ။အခုလဲထေဝင်တယောက်တည်းသွားတာစိတ်မချလို့သူပါလိုက်ဖို့ဆုံးဖြတ်လိုက်တာပါ။ထေဝင်နဲ့လာမိုးဦးကအသက်ကလာပိုင်းတော့သာကွာကြတာမို့နာမည်တက်ပြီးမင်းနိုင်ငါလို့ပဲပြောကြပါတယ်။ညနေ၄နာရီလောက်မှာထေဝင်စီကိုလာမိုးဦးရောက်လာခဲ့ပါတယ်။ထေဝင်ရေထေဝင်ဟေးကလာမိုးဘာဖြစ်လာရတာလဲညနေငါးစီလာခဲ့ပါအောင်ကွာငါ့အိမ်မှာပဲအဲ့တော့ဘာဖြစ်လို့လဲဟာအာအိမ်မှာတယောက်တည်းမို့မနေရဲလို့ကွာထေဝင်နဲ့လာမိုးဦးတို့ပြောနေကြတဲ့စကားတွေကိုထေဝင်ရဲ့အဖေကမသိမသာနားဆွင့်နေပါလေအဖေကိုမေးကြည့်လိုက်အောင်မေကွာလာမိုးဦးမင်းအိမ်မှာဘာမှမရှိဘူးဆိုတော့စိုးမြင့်တဲ့အီတင်ကဘယ်သွားကြလို့ရောအလေရောကအဖေညမနေမကောင်းလို့တွားကြတဲ့ဦးလေးဟာအဲ့ဒါထေဝင်းကိုခေါ်အိမ်မလို့မင်းတို့နှကောင်ပေါင်းပြီးပေါက်ခဲ့ရတော့မလုပ်ကြနဲ့တော့မလုပ်ပါဘူးဦးလေးဟာထေဝင်းပြားပဲမင်းဂရီပေးနေလားဘာကိုလဲဖေဟာဘာကိုဂရီပေးရမှာလဲတဏီတော့ချောင်းကိုမတော်ပါဘူးလို့ဂရီပေးမလားပေးပါလေဖေဟာလာမိုးစီမှာပဲရှိမှာပါအေးကလေးမဒီလို့ကတော့ငါချောင်းပြရလိမ့်မယ်မလုပ်ပါဘူးဆိုအဖေရအေးပြီးရောလေငါခုလိုက်ခဲ့မယ်အေးလေယူသွားစရာမလိုတော့ကြောင့်ဥမွေဝင်ကစိတ်ချလက်ချလွတ်လိုက်ပါလေဒီတက်ချိန်မို့ရေစီးကိုစံပြီးထေးဝင်နဲ့လာမိုးဦးတို့နဲ့အားဆိုင်လုံနေရပါလေညနေမောင်ကနေမှပဲချောင်းနဲ့ကိုဝင်နိုင်တော့တယ်မိအောင်နေမြင်ခဲ့ရတဲ့နေရာကိုရောက်တော့ဒီရေကြရင်လေမျိုးပါတော့မှဆိုတာကြောင့်လေကိုတဏိပင်နဲ့ကြားထဲထိုးသွင်းပြီးတော့လေဦးချိုးကိုတဏိပင်နဲ့အသေးချာချိလိုက်ပါလိမ့်မင်းပြောတဲ့နေရာကဘယ်နေရာလဲထင်ဝင်ရဒီနေရာပဲကွာဒီနေရာကပင်လယ်နဲ့နီးနေပြီကွာထင်ဝင်ရဒီနေရာကိုအရင်ကရောက်ဖို့လားလားမဟုတ်မရောက်ဖို့တဏိပင်တွေကတော့ကောင်းလာတဲ့တော့လုံနေရောထင်ဝင်ရတက်ရင်တွေတော်တော်များနေကွာအေးဟုတ်တယ်ကွာဒါပေမဲ့မလုပ်ပါနဲ့ကွာထေဝင်ကလာမိုးဦးရဲ့မျက်နှာကိုစစ်စစ်ကြည့်ပြီးမျက်နှာမဲ့ပြလိုက်ပါတယ်အဲ့ဒီနောက်လေးကိုကျိုးသေးချာချီးပြီးတဲ့အခါခြေထဲကိုဆင်းပြီးတော့ဒနေပင်နဲ့ကြားကိုတိုးကကမ်းမွန်တက်လိုက်ပါတယ်ညနေမောင်ကြီးပြိုးနေပြီဆိုတော့မြင်ကွင်းကတိတ်မရှင်းပါပင်လေပင်ကိုဖြတ်ပြီးတိုက်ခတ်လာတဲ့လေကအေးစိမ့်စိမ့်ရင်ကနေတဲ့ခိုင်းလို့တဲ့ကိုတိုးဝင်နေတဲ့ထေဝင်ရဲ့နောက်ကနေမရေတရေလိုက်လာတဲ့လှမိုးဦးကတတိပေးလိုက်ပါလေထေဝင်အောက်ကိုလည်းကြည့်အောင်ကွာငွေကက်ခံရအောင်မယ်အေးပါကွာမြေကမပြော့ဘူးကွာနော်ထေဝင်လေဆိုင်လို့တော့မရနိုင်ဘူးဟုတ်တယ်လှမိုးဦးရဒီနေရာရဲ့ထူးခြားချက်ကတော့နှက်တကောင်တလေတော့မရှိတာပါပဲပင်လယ်နဲ့ထိစပ်နေပြီးလူနေထိုင်နေမျိုးမရှိတဲ့နေရာတွေမှာစင်ရောင်ငှက်တွေတိုက်ဖွဲ့ပြီးနေတတ်ကြပါလေဒီနေရာကအတိုက်ဆောက်ဖို့အလွန်ကောင်းတဲ့မြေရိုင်းတွေ
ကိုင်မင်ကြီးတွေရှိပေမဲ့နှံပြီးဆုံးငတ်တော်မရှိတာကထူးခြားနေပါလေ။ဒီနေရာကနေရာတော်တော်ကောင်းသားပဲကွာ။လဲလို့စားမလားငါဖမ်းမလား။တော်တော်ကိုအဆင်ပြေမဲ့နေရာကွာ။မြန်ရိုင်းတွေကိုရှင်းပြီးတော့လဲဖော်လိုက်ရင်တော့လားကွာ။မင်းလည်းသဘောကျနေပြီမလားလာမို့။ပြောတော့မပြောရဲဘူး။သဘောတော့အတော်ကျနေပြီ။အေးအဲ့ဒါကြောင့်အချိန်နေလားကြည့်တာပေါ့ကွာသေဝင်ဆက်မသွားနိုင်တော့ကွာတော်တော်မောင်းလာပြီအေးငါတို့ဒီနေရာကိုရှင်းပြီးတော့အချိန်နေစောင့်ကြည့်ကြစို့သေဝင်ကခန်းနောက်မှာထိုးထားတဲ့ကိုက်ခုတ်တမကိုဆက်ထုတ်ပြီးမြေရိုင်းတွေနဲ့ကိုက်မီတွေကိုခုတ်လိုက်ပါလေလူနေရောက်လဲကြောင်းစားတော့နေရာရတဲ့အခါကိုက်ခုတ်တာကိုရလိုက်ပါလေဒီမှာထိုင်ကြမယ်ငါဆက်လေးတောက်ချင်တယ်သေဝင်တောက်လို့ရလားတော်လေဒီနေရာမှာဆက်လီတော့လို့မရဘူးဆိုတော့ကြားဘူးလို့လားမဟုတ်ပါဘူးမင်းမကြိုက်ပါဆိုလို့မေးတာပါတောက်တာတောက်ကွာငါလည်းအရက်နည်းနည်းတောက်မယ်ထေဝင်ကလွယ်အိတ်ထဲကအရက်ပလင်းနဲ့ရေခွက်ကိုထုတ်လိုက်ပြီးမြေကြီးပေါ်ကိုချလိုက်တဲ့အခါလောင်မို့ဥကလည်းလွယ်အိတ်ထဲကစိတ်ပေါ်လေးနဲ့မြေကြီးကိုနှိုက်ပြီးတော့ဆက်လီပေါ်သွားတယ်မင်းကအရက်မတောက်တော့တောက်ဖို့မပြောတော့ဘူးနော်လောင်မို့ထေဝင်ဟာရှည်လဲမပါအမီလဲမပါပဲနဲ့အာဆုယုံချမ်းပြေယုံတော့ပါကွာမင်းကလည်းအဲ့ဒီလိုနဲ့အရင်နှစ်ခွက်လောက်စတိုက်မောလိုက်ပြီးတဲ့အခါပလင်းနဲ့ခွက်ကိုလွယ်အိတ်ထဲပြန်ထည့်လိုက်ပါလိမ့်သေဝင်ငှက်တွေမရှိတာမင်းသတိထားမိလားသတိထားမိတယ်ဟိုးနေကြရပဲဟိုးဘက်ကမှသာငှက်တွေပေါ်တာအဲ့ဒီဘက်ကငှက်တွေဒီဘက်ကိုမလာကြဘူးကွာအကြောင်းတော့ရှိမယ်နော်သေဝင်အေးလေအဲ့ဒါတည်ကျင်တော့လာကြည့်တာပေါ့ကွာငါလည်းစိတ်ဝင်စားနေပြီကွာအစဉ်ပြေရင်မင်းနဲ့ငါတနည်းဆက်တူခုတ်ကြမလားဟာအဲ့ဒါတော့မလုပ်ရဲဘူးကွာလုပ်ကြည့်ရင်မင်းဟာမင်းလို့မင်းခုတ်လာရင်လည်းယောဂလက်ခံမှာမဟုတ်ဘူးနော်မင်းသဘောပဲကွာငါတို့ယောဂမယူရဲရင်လည်းတပန်းချောင်းကြောင်မှာထွက်ရောက်မှာပေါ့ငါကောင်ရဘာခက်တာမှလို့သေဝင်နဲ့လာမို့ဦးတို့ရောက်တဲ့ရရစကားပြောဆိုနေရင်အချိန်တော်လင့်လာတဲ့အခါမျက်လုံးများမေ့စင်လာကြပါလိမ့်။ဘယ်ချိန်ရှိပြီဆိုတာမသိပေမဲ့ကောင်းငင်မှာတော့ကြဲလဲမရှိလာလဲမမြင်အနေအောင်ဖိတ်ကားကြီးမိုးထားတယ်နဲ့။မတော့အိတ်တော်အိတ်ချင်လာပြီထေးဝင်ရ။မင်းဟာဘာမှမထူးခြားသေးပါလား။ဘိုက်ကလည်းစားလိုက်တာလုံမာရောက်ကွာ။ငါလည်းစားတာပါပဲကွာ။အစာပြေစားဖို့ဘာမှယူမလာခဲ့မိဘူး။တမေးလောက်မေးလိုက်ကြမယ်။အေးကွာ။အဲ့ဒီလိုနဲ့ထေးဝင်းနဲ့လာမို့ဥတို့နဲ့အောင်ခုန်ထားတဲ့မြက်တွေကိုခင်းပြီးတော့တမေးမေးလိုက်ကြပါတော့တယ်ထေးဝင်းထေးဝင်းထေးဝင်းအမြန်ထားသမအောင်ဟမ်ဟေးဟေးပါလေအတင်းလုံလို့လိုက်တဲ့လာမို့ဥကြောင့်ထေးဝင်းနဲ့အလံတရားထားလိုက်ပြီးဘေးဘီကိုကြည့်လိုက်ပါတယ်မောင်နဲ့မဲမဲမို့အနောက်မှာရှိတဲ့လာမို့ဥကိုတော့မှခရီးရီပဲမြင်ရပါတယ်ဘာဖြစ်လို့လဲလာမို့ရတို့တို့နေလူသံတွေကြားလို့ကွာနားထောင်ကြည့်လာမို့ကလေးသံတို့တို့နဲ့ပြောဆိုနေတာကြောင့်ဒေဝင်နားဆွင့်ကြည့်လိုက်တဲ့အခါအချင်းချင်းစကားပြောဆိုနေကြတဲ့အတန်ကိုတိတ်တိတ်ကြားလိုက်ရပါလိမ့်အတန်ကအဝေးဓာတ်ရတဲ့အတန်မို့ဒေဝင်တယောက်မှတ်တပ်ရလိုက်ပြီးအရက်ရှိမင်လာကိုကြည့်လိုက်ပါလိမ့်မောင်မဲနေတဲ့အပြင်လူတစ်ယောက်ကျော်ရှိလျားတဲ့ကိုင်းမင်ကြီးတွေကြောင့်ဘာလို့ဘာမှမမြင်ရပါမယ်ကြောင်နေရတဲ့အတန်တွေကတော့တဖြည်းဖြည်းနေတဲ့နေကလာနေပါတော့လေ။စကားပြောတဲ့တော့ကြားတယ်။ဘာမှမမြင်ရဘူးကွာ။ဟုတ်တယ်ထေဝင်။ငါလည်းအတန်ကြားကြားချင်းထပြီးကြည့်တာပဲ။ဘာမှမတွေ့ရဘူး။ကြေအောင်ရှိလဲကောင်းသားကွာ။ဒီနေ့လာပြီးတော့နေရနေမလား။ဟုတ်တယ်။လာပြီးတော့နေရနေမှာလာနေကြတယ်ဘာဖြစ်လို့မထွက်ရတာလဲ။မောင်မဲနေလိုက်တာမှတစ်ဖက်ခန်းတော့မမြင်ရဘူးကွာ။တမူရဲလာဆိုတော့မြူတွေဖုံးနေတာဖြစ်မှာပေါ့ကွာမဖြစ်နိုင်ဘူးထေဝင်ဟာမြူတွေဖုံးနေရင်တော့ကြေအောင်လာအောင်လည်းမြင်ကိုမြင်ရပါလေဒီကိုရောက်တော့ငါသတိထားမိတာတွေရှိတယ်ငါလည်းမရှိပစင်းလည်းမရှိလှေဆိုင်တုံးကတိတ်မှမောင်းသေးဘူးကွာကမ်းပေါ်တက်လာတော့မောင်းတော့များလိုက်တာအဲ့ဒီလိုထူးခြားတာတွေသိကျင်လို့လာခဲ့တာပေါ့ကွာထေဝင်နဲ့လာမို့ဦးတို့စကားပြောနေကြတဲ့အချိန်မှာပဲမိအောင်နဲ့တူစကားတန်တွေကြားလိုက်ရလို့နှစ်ယောက်သားမတ်တက်ရကြည့်လိုက်တဲ့အခါမိုင်အင်ကိုတင်နဲ့ရှောက်လာကြတဲ့ယောက်ျား900ကိုမြင်တွေ့လိုက်ရပါတယ်
တို့စီကိုတားနေရကွာငါတို့ဘာလို့ကြောင်နေထဲဝင်ဘာမှလုံမနေနဲ့ဘာလဲဆိုတာသိအောင်စောင့်ကြည့်ရမယ်အစောတုန်းကမီးအောင်မမြင်ရဘူးကွာဘယ်ကနေပေါ်လာလဲမသိဘူးအနာရောက်ရင်သိရမှာပါကွာအဲ့ဒီလိုနဲ့မကြခင်မှာအမျိုးသားကြီး၃ယောက်ကထေဝင်တို့စီကိုဆိုက်ဆိုင်မြဲမြဲရောက်လာခဲ့ပါတယ်အမျိုးသားကြီး၃ယောက်စလုံးကအပေါ်ပလာချင်းပြီးခွတ်တုံးပစိုးကိုဒူပေါ်တဲ့ဒီခတ်တို့ဝှက်ထားကြပြီးရှောင်းတုံးတွေထုံထားကြပါတယ်နှကံဝင်မုန်းစိမ်မှုတွေကလည်းမေးမတင်မဲ့ထားတော်ရှိလျားနေကြတယ်အသက်အရွယ်ကတော့60နီးပါးလောက်ရှိမယ်လို့ထေဝင်တို့နှစ်ယောက်ခံမှန်းမိလိုက်ကြပါတယ်မောင်ရင်တို့ကဒီကိုပါလာလို့ကြတာလေ။ရှောင်းတုံးနဲ့အမျိုးသားကြီးတယောက်မေးတဲ့စကားကိုရုပ်တရက်ပြန်ဖြေဖို့စဉ်းစားမရတာကြောင့်ထေဝင်နဲ့လာမှုဦးတို့တယောက်မျက်နှာတယောက်ကြည့်လိုက်မိကြပါလေ။ငါမေးနေတယ်လေ။မောင်ရင်တို့ဒီကိုပါလာလို့ကြတာလေလူ။ကျွန်တော်တို့မရောက်ဘူးလို့လာကြည့်တာပါ။ဟုတ်ပါတယ်ဦးကြီး။ तू ပြောတဲ့အတိုင်းပါပဲ။မောင်ရင်တို့ကဘယ်ရွာကလဲ?ခွေးချောင်းကပါ။ထေဝင်ပြောတဲ့ရောင်းနေမေကိုကြတော့အနုသားကြီးကမြို့အောင်ချုပ်ပြီးဘေးကနေရကိုမေးပါလေ။သူတို့ပြောတဲ့ရွာကိုမင်းတို့ကြားဘူးကြလား?မကြားဘူး။ကျွန်တော်တို့ရွာကခွေးချောင်းရွာပါ။ချောင်းခွေရှိလို့ခွေးချောင်းလို့ခေါ်ရကနေခွေးချောင်းဖြစ်သွားတာပါဦးကြီး။မဦးရွာနဲ့ကပ်ရပါခင်ဗျာ။ဒီကနေဆိုလေနဲ့တနားရီလောက်လောက်ရပါလေခင်ဗျာ။မျိုးတော်ကြီးကထေဝင်းနဲ့လာမို့ဥရရဲ့မျက်နှာကိုစူးစမ်းတဲ့အချိန်နဲ့ချိန်ကကောင်းတစ်ချက်ဆက်လိုက်ပါလေ။မင်းပြောတဲ့ရွာတွေကိုတခါမှမကြောက်ဘူးကွာ။မရောက်ဘူးလို့လာတာဆိုရင်တော့ကိစ္စမရှိပါဘူး။ဧည့်သည်ကိုတာဝန်ကျေးရမှာပေါ့။ကဲမင်းတို့လည်းစာနေကြရောပေါ့။ငါတို့နဲ့လိုက်ခဲ့ကြ။ရွာကိုရောက်ရင်အဝါသာစားအာမနာနဲ့။မျိုးတော်ကြီးပြောမှထေဝင်းတို့နှစ်ယောက်စာလောင်နေတာကိုသတိထားလိုက်မိကြပါလေ။ကဲလာလာငါတို့နောက်ကလိုက်ခဲ့ကြအဲ့ဒီလိုနဲ့မှိုင်းကိုစီခိုင်ထားတဲ့ရောင်လုံးနဲ့အမျိုးသားကြီး၃ယောက်ရဲ့နောက်ကနေထေဝင်နဲ့လာမို့ဥတို့လိုက်သွားကြပါလေခိုင်တော်နဲ့မြရင်တော်ကိုတိုးရမယ်လို့ထင်ပေမဲ့အမျိုးသားကြီး၃ယောက်ခေါ်တော်တဲ့လမ်းကရှင်းလင်းနေပြီလူ၃ယောက်ရင်းပေါင်းတမ်းမိသွားနေတော့တဲ့အထိကျဝံပါလေအဲ့ဒီလိုနဲ့ခဏအကြာမှာတော့မီးအောင်ထိန်ကြီးနေတဲ့ရွာကြီးကိုမြင်တွေ့လိုက်ရပါတော့တယ်ရွာတွေကိုစပြီးဝင်လိုက်တာနဲ့ထေဝင်းတယောက်ချက်သိမ်းပြန်ကနေထသွားပါလေ။ကြောက်စရာလန့်စရာမရှိပါပဲ။ရုပ်တရည်ကြီးအလိုလိုချက်သိမ်းထတာထူဆန်နေတာမို့လာမိုးဦးကိုပြောချင်တာကြောင့်မြို့သားကြီးတွေကြားမှာဆိုလို့လာမိုးဦးကိုလက်ကုပ်ပြီးချက်သိမ်းထတဲ့အကြောင်းချေဟန်လက်ဟန်နဲ့အတီးပေးလိုက်ပါလေ။အဲဒီမှာလာမိုးဦးကသူ့လဲချက်သိမ်းထတဲ့အကြောင်းလက်ဟန်ချေဟန်နဲ့ပြန်ပြပါလေ။ရော်တဲ့ကိုဝင်လာတဲ့အခါလမ်းမပေါ်မှာစော်ကစားနေကြတဲ့ကိုရုံးတီးနဲ့ကလေးတင်ငယ်တွေကိုမြင်တွေ့ရတော့ထေဝင်နဲ့လာမို့ဥတို့မှာတန်တော်ဖြစ်ကုန်ကြပါလေ။မောင်မဲပြီးလက်တကန်အကွာဝေးတွေမမြင်ရတာတော့ပြေးလွှားစော်ကစားနေကြတာအံ့ဩစရာပါ။အိမ်လေးပေါ်မှာတော့ပြီးအိမ်လေးတွေထွန်းထားပါလေ။အင်းကြီးကုပ်ပြပေါ်ထိုင်ပြီးတော့ဆက်လက်ဖော်နေကြသူတွေကိုလည်းမြင်တွေ့ရပါလေ။ gain လာဟေး။ဒါငါနေတဲ့နေရာပဲ။ရှင်မကြီးအဲ့ဒါတွေပါလေဟေး။စီမီတိုင်းထိုးထားတဲ့ခြေသားရှိအိမ်တလုံးရှိမှာရပ်လိုက်ပြီးအမျိုးသားကြီးကနောက်လည်းမကြည့်ပဲထေးဝင်းတို့ကိုပြောလိုက်ပါတယ်။မအိမ်သုံးလုံးရဲ့အလင်းရောင်ကြောင့်ခြံဝန်းလဲခံမတာတည်ပင်စားပင်လည်းမရှိတာကိုလာမိုးဥသတိထားလိုက်မိပါတယ်။မြေကြီးကပြောင်းရှင်းနေပြီးနောတင်းကုန်လည်းမရှိခွေဟောင်းတန်းတော့မကြရတဲ့ရွာမို့လာမိုးဥတရားအံ့ဩနေပါလေ။ကျက်ရွာဆိုတာတရားသလောက်ရှိနေတာမို့အစားတောင်နေတိုင်းကစပြီးစင်ကျင်ဖို့လာမိုးဥတရားဆုံးဖြတ်လိုက်ပါတယ်။လာပြီကိုကြီးရေအဲ့ဒီတော့လည်းမကြခင်ပါပဲထမင်းရင်ရှားထားတဲ့အမျိုးသမီးတစ်ယောက်ကမိခွက်ကိုခိုင်ပြီးတော့အိမ်ပေါ်ကနေအမြန်ဆင်းလာပါလေကိုရင်သူတို့ကဘသူတွေတော့ဘယ်ကလဲကိုကြီးကြောင့်ရကားလို့တော့ပြောတာပဲဟင်မကြဘူးပါဘူးတော့ဒါနဲ့ဒီကိုဘာလာလို့ကြတယ်လဲအမျိုးသမီးကြီးကမတင်ကားတဲ့မျက်လုံးနဲ့စူးစူးရဲရဲချိန်နေတဲ့အပြင်အတံမမနဲ့မိနေတာကြောင့်ထေးဝင်းတို့နေရာတယောက်နဲ့တယောက်ပုတ်ကပ်သွားကြပါလေ။ရှင်မယာဘာမှလုပ်တာမတွေ့ပါဘူး။ကြုံအကုန်ဆက်ပြီးပါပြီ။မရောက်ဘူးလို့လာကြတာပါ။အ
ကဲကဲဧည့်သည်နေရာတော့စားဖို့တာဖို့ပြင်ပါဦးမျိုးသမီးကြီးကမချေမနှံ့နဲ့မျက်စောင်းထိုးကြည့်ပြီးအိမ်မော်ကိုပြန်တက်သွားတဲ့အခါအမျိုးသားကြီးကထေးဝင်းတို့ကိုကုတ်ပြမထိုင်ခိုင်းပြီးတော့သူနဲ့တူပါလာတဲ့နေရာကိုပြန်လို့လိုက်ပါတယ်ကဲထိုင်ကြအောင်ကွာမင်းတို့ပြန်ကြတော့ဟုတ်ကဲ့အဖိုးအသက်အရွယ်မတိမ်မင်းတော့ရှိသူချင်းအဖိုးလို့ခေါ်တာကြတော့ထေဝင်းနဲ့လာမိုးဦးတို့တယောက်မျက်နှာတယောက်ကြည့်လိုက်မိကြပါလိမ့်အမျိုးသားကြီးနေရာပြန်သွားကြတဲ့အခါအဖိုးဆိုတဲ့အမျိုးသားကြီးကပစိုးကပုံစားလေးကဆေးရံနဲ့ဆေးရွက်တွေထုတ်ပြီးတော့ဆေးရွက်တွေကိုလက်ပေါ်ကနှစ်ဖက်နဲ့ချီမောင်မောင်ချီသွားတဲ့အခါဆေးရံနဲ့ကိုထည့်ပြီးကြီးမြင့်ကြီးကြီးနဲ့ချက်ကဆေးရံကိုမိတူပါလိမ့်ဘာကြီးအခုရွာနာမည်ကိုသိကျင်လို့ခမအဖိုးဆိုတဲ့အမျိုးသားကဆေးရံဖွာနေရကနေထေဝင်းကိုမျက်လုံးမေးပြီးလန့်ချီပါလိမ့်အဲ့ဒီနောက်တော့မိကိုတွေမှုတ်ထုတ်ရင်တစ်လုံးချင်းပြန်မေးပါလေ။မောင်ရင်ကဘာဖြစ်လို့သိချင်ရတာလဲ။အော်ဘာကြီးမပြောချင်ရင်လည်းရပါတယ်ခင်ဗျာ။ငါမေးတာအရင်ဖြေပါဦး။ဒီနေရာကိုတခါမှမရောက်ဘူးခင်ဗျာ။အဲ့ဒါကြောင့်သိချင်လို့မေးမိတာပါ။အမျိုးသားကြီးကဘာမှပြောမဖြစ်ပဲထေဝင်းကိုစူးစူးရဲရဲစိုက်ကြည့်နေတာကြောင့်လာမိုးကထေဝင်းကိုတရောင်နဲ့တွက်လိုက်ပြီးဆမမေးကိုတရီပေးလိုက်ပါလေ။စားလို့ရပြီ။အင်ဘောကနေအော်လိုက်တဲ့အမျိုးသမီးကြီးရဲ့အသံအဆုံးမှာအမျိုးသားကြီးကချက်ချင်းထပြီးထေဝင်းတို့နေရာကိုထမင်းစားကြဖို့ခေါ်ပါလေ။အစာစားဖို့ငါနဲ့လိုက်ခဲ့။အမျိုးသားကြီးပြောတဲ့စကားကိုကြားလိုက်ရတဲ့ထေဝင်းနဲ့လာမိုးဦးတို့တယောက်နဲ့တယောက်ကြည့်လိုက်ကြတယ်။အစာစားဖို့ဆိုတဲ့အတုံးတော့ကသတင်းစံရီအတွက်သာသုံးနာမို့ထေဝင်းတို့နေအောင်သဘောမကျတာအမှန်ပါဒါပေမဲ့ဘိုက်ကလည်းစာကိုဒေတာလည်းမဟုတ်လေတော့အမျိုးသားကြီးနောက်ကိုလိုက်သွားကြပါတော့တယ်အိမ်ပေါ်ကိုရောက်တော့လာမှုဦးကအင်ချီနေကိုအကဲခံနေပြီမဲ့ထေဝင်းကတော့အငွေတရောင်းတော့ထနေတဲ့စားတော့တွေစီကိုမျက်လုံးကရောက်နေပါလိအိမ်ဆိုပေမဲ့အမိုးအကာပါရုံသက်သက်ပါအိမ်ကန်းလည်းမရှိပြီးဖို့တောင်းလည်းမရှိပရိဘောကပစ္စည်းတွေလည်းမရှိရုပ်စွာဆုံးဖျားစင်လည်းမရှိတော့လာမိုးဦးတယောက်ကြောက်နေပါလေ။စားကြလေ။ပြောင်မှုဘဆလေးကြီးကိုတဖဖဖွာရင်စားတော့ဖို့ပြောနေတဲ့အမျိုးသမီးကြီးကိုကောင်းကြီးပြပြီးတော့ထေဝင်းကကျမ်းပေါ်ထိုင်ချလိုက်ပြီမေ။လာမိုးဦးကတော့တုန်ဆုံနေပါလေ။အချိန်တို့အတွင်းမှာဖွဲ့ဖွဲ့ရရချက်ဖြုန်နေတာကစဉ်းစားစရာ။ဟဲ့ကောင်လေးအစာစားလေ။အချိန်လေးကိုလိလာသုံးသပ်နေတော့အမျိုးသမီးကြီးရဲ့အတန်းကိုကြားလိုက်တော့လာမိုးဦးတယောက်လန့်ပြန်သွားပြီလေ။ဝကြည်တန်းကြီးအခန့်တက်သူတွေတော့အစာစားပါလို့မပြောတဲ့စကားမျိုးသတိထားပြီးဆက်ဆံဖို့လာမိုးဦးတွေးလိုက်မိပါလေ။ဗျာ။ကျွန်တော်မစားလို့ပါခင်ဗျာ။စားစမ်းပါကွာ။အောင်မနာနဲ့။ကျွန်တော်တကယ်မစားလို့ပါဦးကြီး။အမျိုးသမီးကြီးနဲ့မျိုးသားကြီးကလာမိုးဦးကိုဘာမှဆက်မပြောတော့ပါမယ်။ထေဝင်းကတော့ခမင်းပလုတ်ပလောင်းနဲ့လမ်းပြောပါလေ။ဟဲ့ကောင်လာစားစားမှာကွာ။ဟင်းကအတော်ကိုကောင်းတာ။မင်းမဲစားရဆိုပြီးတော့လာစားလေကွာ။အာမစားတော့ဘူးကွာ။မင်းမဲစားတော့။ထေဝင်းခမင်းမရင်ရှက်ရစားတော့နေတဲ့အချိန်မှာလာမိုးဦးကပဝါနာမှာထိုင်ပြီးတော့စောင့်နေပါလေ။ခဏကြာမှတော့ထေဝင်းတယောက်စားတော့တာပြစီသွားတယ်။ gain စားပြီးရင်အောက်ကိုသွားကြမယ်ဟုတ်ကဲ့ဦးကြီးအိမ်အောက်ကိုရောက်တော့အမျိုးသားအမျိုးသမီးနဲ့ကလေးတွေကထေဝင်းနဲ့လာမိုးဦးတို့ကိုစူးစမ်းတဲ့အကြည့်တွေနဲ့ကြည့်တင်ကြပါလေအမျိုးသားတွေကကွက်တုံးပစိုးတွေကိုတူးပေါ်တဲ့ထိဝှထားပြီးအပေါ်ကဗလာကျင်းနေတယ်အမျိုးသမီးတွေကထမင်းရင်ရှားနေကလေးတွေကတော့ကိုလုံးတီးနေပါကိုနေရာကိုသွားကြစမ်းမျိုးသားကြီးအဲ့ဒီလိုခေါင်းငန်းလိုက်တဲ့အခါမှာအကုန်လက်ပြန်သွားကြပါလေ။ရွာကအင်ဂျီအတော်များလာဦးကြီး။ဒီရွာမှာအင်ဂျီပေါင်း40ကျော်လောက်ရှိတယ်ကွာ။အော်ဟုတ်ကဲ့ဦးကြီး။လဲလုကြတာလားခင်ဗျာ။ဘာမှမလုပ်ဘူး။လှုပ်ရှားကြလည်းမလုပ်ဘူးကွာ။ဟောဒီနေရာမှာငါတို့နေလာတာနှစ်ပေါင်း100ကျော်လောက်ရှိပြီ။ဗျာ။မျိုးသားကြီးရဲ့စကားကိုကြားလိုက်ရတော့ထေဝင်းနဲ့လာမိုးဦးတို့တအံ့တော်ဖြစ်သွားကြပါလေ။အရင်ကတော့ပင်လယ်မှာပိုက်ချတယ်။လဲလုကြတယ်။
အခုတော့ဘာမှလုံစားစရာမလိုတော့ဘူးဒီမှာကြွဲနှွားလည်းမရှိဘူးခွေးတွေကြောင်းလည်းမရှိဘူးအိုးကွာကုံကုံပြောရရင်အိမ်မြောင်တော့မရှိဘူးကွာဗျာဘာဖြစ်လို့လဲဦးကြီးဟာမကြခင်သိရမှာပေါ့ကွာအမျိုးသားကြီးရဲ့ပြောပုံဆိုပုံကသဘောမကျတာကြောင့်လာမုံဦးကထဲဝင်းကိုတရောင်နဲ့တုတ်လိုက်ပြီးအမြန်သွားကြဖို့အချက်ပြလိုက်ပါလိမ့်ဦးကြီးကျွန်တော်တို့ပြန်လိုက်ပါဦးမယ်မင်းတို့ပြန်လို့မရသေးဘူးကွာဗျာဘာဖြစ်လို့လဲဦးကြီးအချိန်မကျသေးလို့ပေါ့ကွာဟိုဦးကြီးတို့လိုက်ဖို့စရာမလိုပါဘူးခင်ဗျာကျွန်တော်တို့ဟာကျွန်တော်တို့ပြန်မမယ်မင်းတို့ဟာမင်းတို့လည်းပြန်လို့မရဘူးဗျာဘလို့အချောင်းချောင်မသိပေမဲ့ထေဝင်နဲ့လာမို့ဦးတို့ထိတ်လန့်သွားကြပါလေခဏနေခဲ့ကြအောင်ငါအခုချက်ချင်းပြန်လာခဲ့မယ်ဟုတ်ကဲ့ဦးကြီးအမျိုးသားကြီးထွက်သွားတာနဲ့လာမို့ဦးကထေဝင်ကိုထွက်ပြေးကြဖို့အဖို့ညီပါလေထေဝင်ငါတို့ထွက်ပြေးရအောင်ကွာမလုံနဲ့လာမို့ဦးအတော့ပြေးလဲလွတ်မှာမဟုတ်ဘူးဒီနေရာကသူတို့အပိုင်းကွာကောင်းငင်ကိုမော့ကြည့်လိုက်ကျဲလဲမရှိဘူးလှလဲမထွက်ဘူးအဲ့ဒါငါတို့ဒီနေရာကိုရောက်ကြတဲ့ခါလေကွာမင်းသတိထားမိလားလားမဟုတ်ဘူးဟိုလူကြီးတောင်းရောင်းနဲ့လိုက်လာတော့ကဘယ်မှာလဲကိုင်းမင်းနေလမ်းကိုဖြူးလို့ငါတို့ရောက်တော့ကအဲ့ဒီလမ်းရှိလို့လားငါတို့လာမိတာမှားပြီထေဝင်ရမနက်ဒီစောင့်ကြတာပေါ့ကွာလာပြင်းနေတော့ငါလာကြည့်တော့မီးအောင်နဲ့တလက်လက်နဲ့မနက်၄နိုင်လောက်မှမီးအောင်တွေပြောက်သွားတာဒါဆိုငါတို့ကမနက်၄နိုင်ကြီးစောင့်ရမှာလားမဆောင်လို့ဘာလို့လို့ရမှာလဲလာမို့ဦးရဒီလိုတွေ့ကြုံလို့ရဖို့ဆိုတာလွယ်တာမှတ်လို့ရွာရောက်လို့ပြန်ပြောပြရင်ရှုံးနေသူတော်ရှိမှာမဟုတ်ဘူးထေဝင်အဲ့ဒါတွေကကြက်တွေလားအာတူတူပြောပါကွာအေးပါလူလိုပဲနော်ဒါနဲ့သူတို့ချက်ကြွေတာဘာဟင်းနေလဲငါလည်းမသိဘူးကွာစားလို့တော့ကောင်းတယ်ငါတော့ကြောက်လို့မစားရဘူးကွာငါကြောက်ဘူးတာကချက်တွေကြွေတာစားမိရင်သူတို့စီကပြန်တော့မရတော့ဘူးတဲ့မင်းကလည်းကွာအဲ့ဒီလိုပြောနေကြတဲ့သူတွေကငါတို့လိုခိုးရကြုံဘူးလို့လားအေးပါထေဝင်ဟာငါတော့ကြောက်တာပဲသိတော့တယ်ထေဝင်နဲ့လာမုံဦးတို့ပြောဆိုနေကြချိန်မှာအမျိုးသားကြီးနဲ့အတူအမျိုးသမီးငယ်လေးတရားကြောက်လာခဲ့ပါလေ။ထမရင်ရှားထားတဲ့အမျိုးသမီးလေးကအတော့ကိုချောမောလာပါလုံးပါလေ။မပြူမပြင်းငိုရင်ဆိုတဲ့စကားအတိုင်းတနခါတောင်လင်းကြံမထားပေမဲ့နှုတ်နယ်လှပါလေမျက်နှာဖွင့်ထွားတဲ့ခြင်းသာဖြူဖွေးနှုတ်ထွန်းနေတဲ့အသားရည်နဲ့အလွန်ကိုချစ်ကောင်းလွန်လာကြောင်းထေဝင်နဲ့လာမုံဦးတို့မျက်တော်မခံနိုင်ပေမဲ့အမျိုးသမီးငယ်လေးကိုကြည့်နေကြပါလေ။မောင်ရင်တို့သူကငါတို့စီမှာအချောဆုံးအလှဆုံးပဲ။မောင်ရင်တို့ကိုဖြောပြေးပေးလိမ့်မယ်။စိတ်တိုင်းကြပျော်သွားပြီတော့။မောင်ရင်တို့ပြန်မယ်လို့လို့အချိန်မကြသေးဘူးဆိုတာအခုလိုအိတ်ခတ်ဖို့ကွာ။မင်းတို့နေရောဒီမှာအိတ်ကြလို့လို့လက်လက်သာနေ။ငါတို့တခြားနေရာမှာနေမယ်။ရှင်မကြီးအောက်ကိုဆင်းလာခဲ့။ငါတို့သွားကြမယ်။အမျိုးသားကြီးနဲ့အမျိုးသမီးကြီးတို့ထွက်သွားတော့ထေးဝင်းနဲ့လာမို့ဦးတို့ရဲ့ကြားမှာအမျိုးသမီးလေးကဝင်ထိုင်လိုက်ပါလေ။အဲ့ဒီအမျိုးသမီးလေးစီကနေညှိစို့စို့ပိုးရဲ့အနံ့ရလို့လာမဦးတရားထိုင်နေရကထပြီးခက်လန်းလန့်မှရက်နေလိုက်ပေမဲ့ထေဝင်ကတော့အမျိုးသမီးလေးစီကအနံ့ကိုတောင်ဂရုမဆိုင်နိုင်ပေတနာစိတ်ရုပ်ဖိတ်တဲ့အချီတွေနဲ့ကြည့်လို့နေပါလေခဏကြာတော့အမျိုးသမီးလေးကထေဝင်ရဲ့လက်ကိုဆွဲပြီးအိမ်ပေါ်ကိုတက်သွားပါတော့တယ်လာမဦးအဲ့ဒီကပဲစောင့်နေအေးပါထေဝင်နဲ့အမျိုးသမီးလေးအိမ်ပေါ်ကိုတက်သွားကြတဲ့အခါလာမို့ဦးကကုတ်ပစ်ပေါ်မှာထိုင်ဆောင်နေပါလေအချိန်တော်ကြာတဲ့အခါမျက်လုံးကဖွင့်မြအောင်မေ့စင်လာလို့ကုတ်ပစ်ပေါ်မှာခဏလဲနေလိုက်ပါတော့တယ်အိယာကနိုးလို့မျက်လုံးဖွင့်ကြည့်လိုက်တဲ့အခါဆူရှတဲ့အလင်းရောင်ကြောင့်မျက်လုံးကိုလက်နဲ့ကာရင်ထထိုင်လိုက်ပြီးဘေဘီကိုကြည့်လိုက်တဲ့အခါကိုင်းမင်တွေပဲတွေ့ရလို့ချက်ချင်းထရပြီးထေးဝင်းကိုရှာဖွေပါတော့တယ်လူတရဲကြောကြောရှည်လျားတဲ့ကိုင်းမင်တွေကိုတို့ဝင်ရင်ထေးဝင်းကိုအော်ခေါ်နေပေမဲ့ထေးဝင်းစီကပြန်ထူးတယ်မကြားသလိုမင်းညာကထေဝင်နဲ့မျိုးသမီးလေးတက်သွားကြတဲ့အိမ်ကိုလည်းမတွေ့တော့ပါ။အဲဒီလိုနဲ့ကိုင်းတော်ကိုတုတ်ဝင်ပြီးခြေဦးတက်ရာလျှောက်လာရကနေတဝဲဝဲနဲ့အော်တန်တွေကိုကြားလိုက်ရပါလေ။တလီထုံးစံရတောတောင်တဲ့နဲ့နေရာစိမ့်မှာ
Namanya kaya lagu lama utawa pada jauh. Pintu ini ada ni layar pasigo. Kain aku tobi tawarori. Lama uye tangguh jaro. Tapi kalle pintu jari. Macam mana? Kain kau tan. Kain dor tu dan niaga tapi pi nikah lalu. Lama utia ada tawari. Kain aku tu yang pagi ni tu dah yari tu uji kau mino. Lama utia tak kau pi muda wanda tawari. Ungu wene jual sejaga. Kain kau dah mari kau dini. Kain mino kau kau ni jawari. Ule. Hega, mengko yo. Hega, apa ni dale? Lama uga, ule dasar de umu wengo, ama nai piao piao lai parori. Adi ni aku ti lah. Ti nari mabe ule. Ha, kau ni kau bi caca sama aku ha. Ungu wengo pe, kau mai ni lego kau tu sin lebi. Yang ni sahun nanti siapa yang jawab memang mama tu, wah. Tapi waktu kau sih ni jalan kau menjadi tu, tiada lebih kau tuan sih lemu sahala perlu ni ni mama pilih naima. Jono aku tak kebi pilihan bola mati bu. Hei kau, leh sih ni dia ni kuah. Di mana mesi kau ngalor, ni asal mati lu sih ini kau tahu mila. Hukang aku tiba kau tahu pilih sura tilu, aku caj jenai raja lah. Mereka kau tuan mati jawab itu betul saja lah. Aku perlu lu jamale. Hei, hei, kau. Ungu wen susah demi a. Lama uti aku kau kau yang mata baru cakap macam siapa? Mau no me? Hobe kau ni sahaja tu. Okay, ungu. Adi lo ne. Ungu wen udah pergi kau leliru nak kubi lo. Kau mau kau ni sahaja cakap le. Yang saya naik lama lo. Miang leliru huni ati ni kau ni. Adi di portal labi. Tak kau yang mata miru tenen ni ni baru le. Okay. Tua jam eh, miro di bawah jinan disuca. Unga wenga sih agak usang bi, lesi agak sendor aja. Jadi ni tu lama ulai lagi tua balik. Tapi kalau ngau dek kamaroh, kain aku pi bi miao lesi agak mian tua jam bi me, miao ni ka, cacing mai tua jam balor ni. Hari kain aku meeting show gua. Unga, malu bane. Mino malu jaya ngalor dek gua. Jadi kalau jauh tu malu ya jauh, ungu wendy asli macam siapa? Tapi mak ayah ada meeting ni, kau mungkin juga meeting show baru ni. Pernah aku pada entah ke lara lagi, meeting yang aku lebih pilih kamaru, kau mungkin juga tiada ni langsung kongsi baru ni. Mana mungkin kau ni lamaru, kau mungkin pihak orang di pihak tak kebabi. Ungu wendy, tiada aku siapa jauh ni, aje yang nama mungkin ada apa? Tapi ada sini ungu wendy. Cuma cakap macam ni baru ni. Ungu, syarul le tu mama hodoh bu. Penlah bagu le tau mama tembu. Ngah perlu lo yang mama tiri bu kuah. Mati lo penai penai lo ya aw. Lidi si tapi gemla. Menu kau tu dah si senja baru kuah. Jono lo penai ya aw bela. Iba kuah, iba. ตาใส่เจ้ายันนี่มองยิ่งตั้งยิ่งไหนมาองค์เงินวันเดียวนี่เดินลาบีสองจีบไปเมย์มีอย่างนี้เลยไม่มีอะไรเลยเที่ยวเงินกูเลยเช่ามาดูหรอวะเนี่ยบางตัวจ่าเลยค่ะเที่ยวเงินด้วยท้าปีท้าเกิดลีกาเลยสวยมีพิเศษตัวเก็บบ้าบีองค์เงินวันอันนี้ยังกูไม่ต้องไหนโน้บไปเมย์ลามูอุกาโรอันนี้ยังกันที่รีคูบียังซาลูซีวายเซมเปียเก็บบ้าบีอากูรอเลยอันนี้ยังมาชัวร์จีตัวชินีเก็บบ้าบีเยี่ยงอ่ะมีเทนเดนลิงเกอร์เดียมา อะไรอย่างก็ทั่วเดียวผสมเจ้าเนี่ยงั้นก็เสียชาวกันในเมจอบ้าตีทอดูใจยังไม่เปล่าทอดูใจยังทุ่มสบไปไม่เลยเปล่าเจ้ามาลาเปล่าตัวก็เดือดเทวงูดอ้าลงอาไม่ตัวก็จะบ้าบีแต่เชิงอะไรเนี่ยมาจะถุยนิทานก็จะได้สุราเลยไม่ตัวก็จะบ้าบีลูดี้จะจะสิริอะไรใครมันจีเรนเนี่ยมาโรใครที่เขาเป็นหนุ่ยไม่ยอมเป็นหนุ่ยมาเช่าเลี้ยงสุนิกาเนี่ยอยู่ใช้จ้าตัวลู แต่นี่เป็นเรื่องที่เราเลือกสิ่งนี้ว่าเพราะเช่นมาลาเพราะส่งตัวกันเรื่องเที่ยวเงินโอ้จะได้ข้อสอบตัวกันลิตรละสุรากันโอ้ใครกันเชื่อตาอธิษฐานเพื่อปาเลยไหมครับเนี่ยโอเคว่าประเดี๋ยวเราครับเนี่ยสายสื่อเรื่องหุ่นเหี้ยเสวนาไว้พี่แอมสแลงกันลิตรบุกการโอ้ที่นี่มาไว้พี่ส่งตัวกันไปครับเนี่ย
असों डी लाई पा ना सें पे के जा रे परिता त्याग सिलांगो अठूबे चेजू टेंशी बारे क्या साये सिया सियालू उखांगोले चेजू अठू टेंशी बारे क्या